စီခါမြို့သွားနေတာဖြစ်ပါတယ်လမ်းကတော့လမ်းကြားတောင်းတွေကိုဖျက်ရတာပေါ့နော်ကျွန်တော်ခုကတော့ထိုင်နေတာရှေ့ကနောက်ကဆက်ကျွန်တော်ဆောက်ခုဒီမလာသေးဘူးကျွန်တော်မောင်းတော့နည်းနည်းမြန်တော့တယ်တဲ့တကယ်လမ်းမသိတော့လို့လမ်းခွဲရောက်ပြီးဘယ်လမ်းတော့မှလဲဆိုတော့ယူမောင်းတာရှေ့ဆုံးကလမ်းတီလာဆိုတော့မတီလမ်းမမဖို့မျောလင်းရတာပြန်ไปကောင်းမလားထဲမင်းနေကောင်းမလားစဉ်းစားနေကြောင်များရောက်လာကြာတော့ကြာမတက်လာလေဘယ်လိုတော့မလဲအဲ့လောက်တော့မကြာရလောက်Give it to me like